စံနာသိမိတဲ့နောက်ပိုင်းကျမ်းမဲ့စကောင်ကြီးကနေပေါ့ကြီးအထုတ်တဲ့နေမျိုးတွေကိုပြမထားတက်ခိုက်လာရတဲ့အကြောင်းရတော့ကြောင်းဘာလို့ဆိုတော့ဟိုညဉ့်ဉန်းဖြစ်စဉ်ကာလာရောဆိုကြီးညို့ဟာနော်ဒီညဉ့်ဉန်းဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဟိုတခါတည်းတည်းဝင်နေဟိုကိုရောစိတ်ပါနော်အချိန်နဲ့ကုန်ခံအရင်မြင်တဲ့ကုန်ခံပြီးတော့ပုံဩခဲ့တယ်ဒါမဲ့အချိန်မဲ့စကောင်ကြီးကအဲ့ဒါလုံးဝပြုံးဆိုင်ပဲနဲ့အချိန်ဖက်နေအချိန်ဖက်တဲ့နေနဲ့အနာသိမ့်လိုက်တဲ့အခါမှာနော်ဖြစ်စဉ်ကလုံးဝကိုပြောင်းပြောင်းဖြစ်သွားပြီဆိုတာကျွန်တော်တို့ရှင်းလင်းပြောရတယ်။ဒီတင်ပြကိုဆက်ကျင်တဲ့တိုင်းသူပြည်သားအားလုံးနဲ့ကျွန်တော်တို့လက်တွဲပြီးတော့လှုပ်ဆောင်လာတဲ့အခါမှာကျတော့ကျွန်တော်တို့ကသူတို့ရဲ့တကယ့်ရံသူကြီးလို့ဖြစ်သွားတယ်ဆိုတော့သူတို့ယူဆပုံရပါတယ်။အဲဒါကြောင့်မလို့သူတို့ကလည်းအဲ့ဒီနေရာဆက်ပြီးကျွန်တော်တို့ဘက်မှာထူးဆူးစင်လာတဲ့နေရာတိုင်းမှာတော်တော်ဖြစ်ပေါ်လာတယ်။အဲ့ဒါပဲအဓိကကျွန်တော်တို့နဲ့ဟိုပြည်သူလူထုပူးပေါင်းသွားရဲဆိုတာကလုံးဝသူတို့မမြင်ချင်တဲ့သဘောပါပဲ။ဒါကိုသူတို့နဲ့ပြောရမယ်ဆိုရင်အဲ့ဒါပါ။မငားနဲ့မျိုးပါကြောက်တိုက်ပွဲအများဆုံးဖြစ်တယ်ဆိုတာကတော့ဒါကတော့သူသူချင်းတီကနေပေါ့နော်ကျပ်ဖက်စုစုကနေပြီးသူတို့ကိုယ်တိုင်ရာစီလှုပ်ရှားမှုအများကြီးလှုပ်တဲ့နေရာတိုင်းမှာဒါတိုက်ပွဲအများဆုံးဖြစ်မှာပါဒါထုံးစံနဲ့ဖြစ်နေပါပါတယ်အဲနောက်တစ်ချက်ကဘာဖြစ်လို့အများဆုံးဆိုတော့စီလှုပ်ရှားမှုလုပ်နေရလဲဆိုတော့မင်းကပေါ်လာတဲ့အခါမှာကျတော့သူတို့အတွက်အရေးကြီးတယ်ကျွန်တော်သူတို့လှုပ်ရှားတာပဲဒီလောက်ပဲပြောလို့ရမယ်ထင်တယ်နော်ဘလူးတိုက်ပွဲပေါ်ဆောင်လာရဆိုတာတော့ဗျာမြေပြင်တက်တီးရဘယ်နေရာမှမဟန်တဲ့ခါကျတော့နောက်ပိုင်းကျတော့တမျိုးတို့ပုံနဲ့တစ်ခါကလေးကျတော့လည်းသူတို့ပျောက်ကြားပုံနဲ့ပြန်လေးတုတ်ပြန်လာရတော့ရှိတာပေါ့လေဒါလည်းသိတော့လည်းတိအောင်မရှိဘူးလို့မြင်နေရတာပဲเนาะအဲလိုပုံစံတစ်ခါလေးတော့တွေ့နေရပါတယ်ဒါပေမဲ့ပုံမှန်တိုက်တော့သူ့မြေပြင်တက်တီးရတော့ဟိုထိုးပြင်းထိုးတာပေါ့เนาะဒါဒါပေမဲ့ဘာမှတိအောင်မရှိဘူးရှိပါစစ်ကြောင်းထိုးတာကိုပြောတာเนาะဘာမှတိအောင်မရှိပါဘူးသူ့ကြောင်းလည်းမရှိပါဘူးဒီအပိုင်းမှာရသားတွေကိုပြင်မထောက်တော့တက်ခဲ့တဲ့အားဆိုတော့ဘလိုပုံစံနဲ့ပြောရမလဲဆိုတော့ဒါလည်းအများရန်ဖြစ်နေကြပဲလေသူတွေကပဲသူတို့ရသားတွေကိုဘာမှမရှောင်ဘူးအာဒီဖီစခန်းတွေဘာမှမရှောင်ဘူးသူတို့ကနေပြီးတော့လက်နဲ့ကြီးတွေနဲ့ဆမ်းထူတာလေးရှိတယ်အဲ့ဒါတွေကလွတ်ရောလွတ်စင်တိုင်းပဲဖြစ်နေတယ်ဒါပေမဲ့ဒီဘက်ဘက်မှာသူတို့မြင်မြင်စစ်သားရောရွာသားသူတို့လောကမခွဲဘူးလေအဲ့မှာဆိုတော့သူတို့ဖြစ်ဒီအရာဖက်ပြင်မတွေကိုဟိုတက်တက်မဲ့ဟိုလူပြစ်တာတွေကများလာတယ်သူတို့ဘုံကျတာတွေကလည်းနေညမရှောင်တော့ဘူးဟာလှုပ်ရှင်လို့လှုပ်နေတဲ့ဟာတွေကပုံများလာတာပေါ့အဲ့ဒါတွေကဒီလိုရှိနေပါပဲတို့တော့ရှောက်ပဲပြောတာပဲအခုဇွတ်တိရလှုပ်တော့ဘဝပြည်သူလူထုဆန္ဒဆန့်ကျင်နေတယ်ဒီပြန်တီတို့တရားရဲ့အလုပ်တွေတခုခုတခုခုလုပ်ရတော့90%ကျော်လာမယ်ဒီစားရအလုပ်ဒီကောင်စီကတော့တောင်းနေတာဒီလိုဖြစ်နေတဲ့ဟာတမင်ကပဲလှုပ်ဆောင်နေတဲ့ဆိုတာရှင်းနေတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကပါအောင်လုပ်ပြောင်းပြောရင်တခုရှိတာပဲဒီလိုမျိုးကိုကိုတီမာပြုနိုင်မှုဆိုတော့ဇုတ်အင်းအရမလုပ်နေတဲ့ဟာတွေကဘာမှတရားမှတ်တော့မရှိဘူးဘာလို့လဲဆိုတော့ကလုံးလေးကြီးစားတာနောက်ဆုံးပြဖြစ်ပေါ်လာမယ်ဟာတော့ပြောလို့လည်းမရဘူးလေ။ဒါအကောင်းရတဲ့အချိုးအပူတော့များလာတယ်လို့ပြောလို့ရတယ်